န်တီဝမ်ကိုရောပြင်ဆင်ပေးထားတဲ့ကောင်းကင်အိမ်တော်ကအရမ်းလာတယ်နော်ကိုရောပဲချိန်ပြောင်းကြလာပြီးကောင်းကင်အိမ်စီခေါ်တော့မှလည်းကိုရောတို့ကိုမကြခင်ကောင်းကင်နိုင်ငံတော်စီခေါ်ဆောင်မှာကိုရောနှုတ်ကပတ်တော်ကိုနားထောင်လိုက်ပါဆောင်ရနေသည်တမချန်းစာကိုဖတ်ရမယ်စီဝေးပွဲတပီမကြခဏဆူတောင်းရမယ်ဒါဆိုကြီးလာရင်တရားတွေဟောပြီးကိုရောအတွက်အမှုတော်ဆောင်လို့ရပြီတို့တွေဟာကိုရောရဲ့ဂရီတော်ကိုဆက်ခံဖို့အရေးချင်းရှိပြီးစူးချင်းမြင့်ခံရမှာဖြစ်တယ်ကျမတို့ကောင်းကင်နိုင်ငံတော်ဝင်ခွင့်နဲ့စုလက်ကိုရကြရင်စောင့်မျှော်ပြင်ဆင်ထားကြရမယ်။ကိုရောရဲ့နာမတော်ကိုစောင့်ထိုင်ပြီးတခဲအမှုတော်ဆက်လက်ဆောင်ရွက်တရားရီဟောကြရမယ်။ကိုရောပြန်ကြွလာတဲ့အခါကောင်းကင်နိုင်ငံတော်စီချီဆောင်လိုက်မယ်။ကျမတို့တောင်းတတဲ့ကောင်းကင်နိုင်ငံတော်ရဲ့ကောင်းကြီးအမှုခံရလိမ့်မယ်။ဖခင်သခင်ကတန်ရှင်းနေ၊သူ့နိုင်ငံတော်ကလည်းတန်ရှင်းတဲ့ဌာနဖြစ်တယ်။တို့လိုကိုရောအမှုတော်ဆောင်နေတော့မကြာခဏအဖြစ်တွေပြုမိကြတာ။တို့တွေကောင်းကင်နိုင်ငံဝင်ဖို့ဘလို့ရည်ချင်းပြည့်မလဲ။တခင်ယေရှုကတို့ရဲ့အဖြစ်တွေကိုဖြေလွတ်ပေးပြီ။ကိုရောကတို့ကိုဖြူစင်သူတွေလို့ပဲမြင်တယ်။တို့ရီယာကိုရောရဲ့နမတော်ကိုစောင့်တည်မှုတော်ဆောင်တည်၍ကောင်းကင်နိုင်ငံတော်ဝင်ခွင့်ရဖို့ရည်ရှင်းပြည်တယ်မလားအခင်ယေရှုကတို့ရဲ့ပြစ်တွေဖြေလွတ်ပြီးပြီဒါမှမဟုတ်ဒါပေမဲ့ကောင်းကင်နိုင်ငံစီဝင်ခွင့်ရလောက်အပြစ်ကင်းစင်ပြီးအရေးချင်းပြည့်ပြီးပြီလို့မပြောခဲ့ဘူးပါဘူးဒါတော့ဘသူမှညှင်းလို့မရဘူးအနန္တတကုရှင်ဖိယသခင်ကမသက်စင်သောထိုသူများအားနိုင်ငံတော်ထဲသို့ဝင်ရောက်ရန်ခွင့်မပြုမသက်စင်သောထိုသူများအားတန်ရှင်းသောမြေကိုညှဉ်းညူးစေရန်ခွင့်မပြုသင်သည်ညစာသောလုပ်တို့ကိုလှုပ်ဆောင်ခဲ့ပြီးနှစ်ပေါင်းများစွာလှုပ်ဆောင်ခဲ့တော်ညာလေအဆုံး၌သင်သည်စိုးရစာပေညဉ့်ဉဲနေစေဖြစ်မည်ဆိုပါကသင်ငှနိုင်ငံတော်လေးတို့ဝေရောက်လို့ဒီမှာကောင်းကင်ဘုံဤဥပဒေသားအတွက်တီးမခံနိုင်စရာပင်ဖြစ်သည်တကယ်လို့ကိုရောပြန်ကြလာခဲ့ကိုရောရဲ့တန်ရှင်းသူတွေဟာကမ္ဘာပေါ်မှာရှိနေသည်ပြီးဘာလို့တို့ကိုမချီဆောင်သေးလဲအမှန်စင်စစ်ဖျားသခင်ဟာနောက်ဆုံးသောကာလမှာတန်ရှင်းသူတွေကိုခေါ်ဆောင်မှုကြောင့်လာတဲ့အခါသူတို့ကိုပြည်တော်ရှင်မှာအရင်နေရာချပြီးအောင်မြင်မှုတွေဖြစ်စေဖို့စီရင်ခြင်းနဲ့စေကြောခြင်းလုပ်ပေးမှာပါသာဟာတန်ရှင်သူတွေကိုကောင်းမြင်နိုင်နေစေအငယ်မီလန်တစ်ခုပဲမဟုတ်လားဖယားသခင်ရဲ့ကတိချင်းကိုရရှိပြီးဆုံးလက်ချင်းခံရတဲ့အောင်မြင်သူတွေကကမ္ဘာပေါ်မှာဖယားသခင်ရဲ့ထုတ်ကပတ်တော်တွေကိုလက်တွေ့လှုပ်ဆောင်ပြီးလမ်းစဉ်အတိုင်းလက်လျှောက်သူတွေဖြစ်ပါတယ်ဒါဟာကိုရောနိုင်ငံသားတွေပေါ့တို့တွေဟာသခင်ယေရှုကိုနှစ်များစွာယုံခဲ့ပြီးဒုက္ခဆင်းရဲတွေအများကြီးခံပြီးအမှုတော်ဆောင်ခဲ့ကြတယ်နောက်ဆုံးသောကာလအနန္တတကုရှင်ဖယားသခင်ရဲ့အမှုတော်တွေကိုတို့တွေလက်မခံရင်ကောင်းကင်နိုင်ငံတော်တကယ်ဝင်ခွင့်မရနိုင်တော့ဘူးပေါ့နောက်ဆုံးသောကာလခရစ်တော်သည်အသက်ယူဆောင်လာ၍အဒုံးရှိစွာတည်တံ့ကထာဝရတည်ရှိသောသမာတရား၏လမ်းခရီးကိုယူဆောင်လာ၏ဤသမာတရားသည်လူသားအသက်ရရှိမည့်လမ်းကြောင်းဖြစ်၍လူသားကဖျားသခင်ကိုတည်မည်တစ်ခုတည်သောလမ်းကြောင်းနှင့်ဖျားသခင်ကခွင့်ပြုမည်တစ်ခုတည်သောလမ်းကြောင်းဖြစ်၏နန္ဒကုရှင်ဖျားသခင်ရဲ့နှုတ်ကပတ်တော်ဟာရှင်းလင်းလိုက်တာနောက်ဆုံးသောကာလတွင်ခရစ်တော်ကပေးသည့်အသက်၏လမ်းခရီးကိုသင်မရှာပါကသင်သည်ယေရှု၏သဘောကျနှစ်သက်မှုမြည်သည့်အခါမှာရမည်မဟုတ်ဘဲကောင်းကင်နိုင်ငံတော်၏တကားကိုဝင်ရန်မြည်သည့်အခါများအရေးချင်းမိမည်မဟုတ်ပါဒါဟာနောက်ဆုံးသောကာလဖျားသခင်ရဲ့တရားစီရင်ခြင်းအမှုတော်အတွက်မှန်တဲ့အချက်ပဲလူတွေကိုကယ်တင်ဖို့ကိုတော်ရဲ့အမှုတော်တွေထဲကအရေးကြီးဆုံးနဲ့မရှိမဖြစ်တဲ့အစ်စ်ပဲတို့တွေဟာနှုတ်ကပတ်တော်အပြင်ဖျားသခင်ရဲ့တရားစီရင်ခြင်းနဲ့ဆုံးမခြင်းကိုလက်ခံပြီးတွဲကြုံမှုလို့ရတယ်ခံရပြီးတောင်းခင်နိုင်ငံတော်ကိုဝင်ခွင့်ရလိမ့်မယ်။ကျမကိုအိမ်မက်ကနေနိုးထစေတဲ့အနန္တတကုရှင်ဘုရားသခင်ကိုကျေးဇူးတင်တယ်။ဘုရားသခင်ရဲ့အတန်တော်ကိုကြောက်ခွင့်ပေးပြီးပလင်ရှိကိုချီဆောင်ပေးတဲ့အတွက်ကိုရောကိုကျေးဇူးတင်ပါတယ်။ဘုရားသခင်ရဲ့အတရားစီရင်ခြင်းနဲ့စေချောပေးခြင်းကိုမျက်နှာချင်းဆိုင်လက်ခံခွင့်ပေးတာဟာဘုရားသခင်ရဲ့အထူးကရုဏာတော်နဲ့ကျေးဇူးတော်ပါပဲ။